မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားဗေဒညွန်ကြားမိုးစီးဌာနမှာ2024ခုနှစ်နိုဝင်ဘာလ15ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးအပူချိန်တွေကတော့နေပြည်တော်မှာ33ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ36ဒီဂရီဆက်စီယပ်69ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်သင့်တမာတိမ်တို့ထန်နေပြီးကြံဘင်္ဂလားပင်လယ်အော်မှာတိမ်ကင်းစင်တလောက်ရှိနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီကြီးတို့မှာမိုးတိမ်တောင်များဖြစ်ထွန်းလျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေးလျားနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထေချုံခြင်းမိုးကြိုပစ်ခြင်းလျှက်စီးလက်ခြင်းနဲ့မိုးသီးကျွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်မှသဖြင့်ကြိုတင်သတိပြုနိုင်မှရန်အကြံပြုအပ်ပါတယ်။ကျန်းတိုင်းဒေသကြီးနဲ့ပြည်နယ်များမှာတိမ်နေငယ်ဖြစ်ထွန်းနေပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုင်းကြီးကတော့တောင်တရုတ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့အာကောင်နဲ့အပူပိုင်းမုန်တိုင်းဥစာကီကြောင့်ပဲဖြစ်ပါတယ်။အဆိုပါအာကောင်နဲ့အပူပိုင်းမုန်တိုင်းဥစာကီဟာမြောက်ဘက်သို့ရွေလျက်လျက်ရှိပြီး16ရက်17လ2024ရက်နေ့မှာထိုင်ဝမ်ကျွန်းအနီးကိုဖြတ်ကျော်နိုင်တယ်လို့ခန့်မှန်းရပါတယ်။အခုမြင်တွေ့နေရတဲ့တိမ်တိုင်းကြီးကတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့တိုင်ဖွန်မုန်တိုင်းမန်ယီကြောင့်ပဲဖြစ်ပါတယ်။အဆိုပါတိုင်ဖွန်မုန်တိုင်းမန်ယီဟာအနောက်မြောက်ဘက်သို့ရွေလျားနိုင်တယ်လို့ခန့်မှန်းရပါတယ်။ဘင်္ဂလားပင်လယ်ရောခြေနေကတော့ကပလီပင်လယ်ပြင်ဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့အနောက်လေပိုင်းတို့မှာတိမ်သင့်တမာတိမ်တို့ထန်နေပြီးကြံဘင်္ဂလားပင်လယ်အော်မှာအများအပြားသားရနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းရင်တင်းတင်းရှိပါမယ်လှိုင်းမြန်မာမြမကံယူတန်းတစ်ချောင်းနဲ့ကံလွန်ပင်လယ်ပြင်တို့မှာ၃ပေမှ၆ပေခန့်ရှိနိုင်ပါတယ်မနက်ဖြန်မွန်းတဲ့ချိန်ဒီခမန်းချက်များအနေနဲ့ကတော့ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတနင်္သာရီတို့မှာနေရာကွက်ကြားမိုးရွာပြီးကချင်ပြည်နယ်စကနဒေသကြီးရဲ့ထပ်ပိုင်းရှမ်းပြည်နယ်ကယားပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အင်အာရီတိုင်းဒေသကြီးတို့မှာတင်းတင်းတင်းဖြစ်ထွန်းကောင်းနေပြည်တော်မန္တလေးတိုင်းဒေသကြီးစကနဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနဲ့ချင်းပြည်နယ်တို့မှာအများအပြားသားရပါမယ်နေပြည်တော်နိုင်နေတဝိုင်းမနက်ဖြန်အတွက်မူလဝတ္တအခြေအနေခံမှန်းကြမှာအများအပြားသားရပါမယ်အနှိမ်ဆုံးမှုချိန်မှာ27ဒီဂရီဆက်စီယံ90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမှုချိန်မှာ34ဒီဂရီဆက်စီယပ်93ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နေတော်ဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းကြမှာတိမ်နေငယ်ဖြစ်တော်မှာမယ်။အနှိမ်ဆုံးမှုချိန်မှာ24ဒီဂရီဆက်စီယပ်95ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမှုချိန်မှာ36ဒီဂရီဆက်စီယပ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတော်ဝိုင်းမနက်ဖြန်အတွက်မိုးလေဝသအခြေအနေခန့်မှန်းကြမှာအများအပြားသားရပါမယ်။အနှိမ်ဆုံးမှုချိန်မှာ27ဒီဂရီဆက်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အမြင့်ဆုံးမှုချိန်မှာ34ဒီဂရီဆက်စီယပ်63ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းစများအနည်းငယ်ကတော့ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမှာနေရာကျဲကျဲမိုးရွာနိုင်ပါတယ်။လာမယ့်စနေနေ့ကနေအားလည်းများတဲ့မိုးလေဝသအခြေအနေခမန်းချက်မှာနေပြီးတော့မှအများအပြားသားရပါမယ်။ရန်ကုန်တိုင်းဒေသကြီးမှာတိမ်သင့်တင့်ဖြစ်ထွန်းပါမယ်။မန္တလေးတိုင်းဒေသကြီးမှာအများအပြားသားရပါမယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေရှင်။